ဒီရက်တစ္ဆပိမဲ့သတင်းတွေကတော့ကိုဗစ်-19ကူးစက်ခံရမှုအနည်းများပေါ်မူတည်ကစတေးအဟုံမြို့နယ်များကိုလူတို့ပူလျှော့လုံးပြီးဆိုတဲ့သတင်းခရစ်မတ်ကာလတွင်ပျော်ပွဲရှင်ပွဲများလှုပ်ခွေပြုပြီးမဟုတ်ဆိုတဲ့သတင်းဖားကတ်တွင်ဂျင်းစီကျောက်ရှာပူရာမြေစာပုံပြူကြား၍တဦးသေဆုံးပြီးနှစ်ဦးထဏ်ရရတဲ့သတင်း ရွှေကောက်ပွဲတွင်မဲမတာမှမှုများရှိနေခဲ့တဲ့ဟုသမ္မတဒေါ်နယ်ထရပ်၏ဥပဒေရေးရအဖွဲ့ပြောကြားနေတဲ့သတင်း။လာမယ့်ဒီဇင်ဘာလအတွင်းအမေရိကန်နိုင်ငံတော်ဝန်ကိုရိုနာဗိုင်းရပ်စ်ကာကွယ်ဆေးအားစတင်အသုံးပြုနိုင်ရန်ဆွေးနွေးသွားမယ်ဆိုတဲ့သတင်း။အမေရိကန်နိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကာကွယ်ဆေးထွက်ပေါ်လာတော့မယ်ဆိုတဲ့သတင်းတွေကြောင့်စီးပွားရေးလုပ်ငန်းရှင်တချို့စိတ်လ
ကိုဗစ်ယောဂါဘုကုဆက်ခံရမှုအခြေအနေအနည်းများပုံမူတည်ပြီးတော့စတရာဂုံနေထိုင်ရေးမြို့နယ်တွေကိုလူတိုးပိုလျှော့လှုပ်သွားမယ်လို့လည်းသိရပါဗျ။နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်စန်းစုကြည်ကယောဂါပြန့်ပွားမှုနှုန်းများနေတဲ့မြို့နယ်တွေကိုတော့စတရာဂုံနေထိုင်ဖို့ကြီးညာရမှာဖြစ်တယ်လို့လည်းပြောကြားလိုက်ပါဗျ။ကိုဗစ်ဘုကုဆက်ခံရမှုများတဲ့မြို့နယ်တွေကိုစတရာဂုံနေထိုင်ဖို့ထုတ်ပြန်ကြီးညာမယ်ဆိုရင်ယောဂါထိန်းချုပ်ဖို့ပိုပြီးထိရောက်မယ်လို့လည်းဆိုပါဗျ။ဒါပြင်ပိုကူဆက်ခံရမှုရော့ကျတဲ့မြို့နယ်တွေကိုတော့စတရာဂုံနေထိုင်တဲ့အစီအစဉ်တွေကိုအချိန်အပေါ်မူတည်ပြီးတော့ဖြေလျှော့သွားမှာလည်းဖြစ်ပါတယ်။ကိုဗစ်နဲ့ပတ်သက်ပြီးတော့ကူဆက်ခံရမှုကာလကကြာနေပြီဖြစ်တာကြောင့်အတွေ့အကြုံလည်းများလာပြီဖြစ်တဲ့အတွက်ဘလို့ကဏ္ဍတွေမှာရော့ပေးရမယ်။ဘယ်ကဏ္ဍတွေကိုတော့ဆက်ပြီးတင်းတင်းကြပ်ကြပ်စီမင်းစည်းကမ်းတွေကန့်သက်ထားရမယ်ဆိုတာကိုမြင်လာပြီလို့လည်းအတိုင်ပင်ခံပုဂ္ဂိုလ်ကပြောကြားခဲ့ပါတယ်။လက်ရှိမှာကျမိုင်းနဲ့အကစားဝကြီးဌာနကစတရာဂုံသတ်မှတ်ထားတဲ့မြို့နယ်တွေကတော့ရန်ကုန်တိုင်းဒေသကြီးအတွင်းကကိုကိုကျွန်းမြို့နယ်မပါဘဲကြံမြို့နယ်အလုံးမန္တလေးတိုင်းအတွင်းကချမ်းအီတာဆန်အမရပူရနဲ့မဟာအောင်မြေမြို့နယ်ပဲခူးတိုင်းအတွင်းကပဲခူးကဝါမြို့နယ်နဲ့တနက်ပင်မြို့နယ်မွန်ပြည်နယ်မှာမော်လမြိုင်နဲ့ဘီလင်းကချင်ပြည်နယ်မှာမိုးညင်းနဲ့ဖားကန့်မြို့နယ်ရခိုင်ပြည်နယ်မှာရှိတဲ့မြို့နယ်အလုံးနဲ့အေအိုင်တိုင်းဒေသကြီးအတွင်းကပသိမ်ဖျားပုံမအူပင်နဲ့ကြိုက်လက်မြို့နယ်တွေပဲဖြစ်ပါတယ်မကြာခင်ကာလမှာခရစ်စမတ်ကာလကိုရောက်ရှိလာတော့မှာဖြစ်တဲ့အတွက်အဲ့ဒီကာလမှာအရင်နှစ်တွေကလိုပျော်ပွဲရှင်ပွဲတွေလုပ်ခွင့်ပြုမှာမဟုတ်ဘူးလို့လည်းသိရပါတယ်နိုင်ငံရဲ့အတိုင်ပင်ခံပုဂ္ဂိုလ်ကကိုဗစ် -19 ကပ်ရောဂါကူးစက်မှုနောက်ဆုံးအခြေအနေနဲ့ဆက်လင်းတဲ့မိန့်ခွန်းမှာပြောကြားလိုက်တာပါလူရဲ့အများဆုံးမြို့ကြီးတွေဖြစ်တဲ့ရန်ကုန်နဲ့မန္တလေးမြို့တို့မှာကိုဗစ်ရောဂါပိုးကူးစက်မှုဟာမြန်ဆန်ပြီးတော့အများဆုံးကူးစက်ခံရတဲ့မြို့နယ်တွေဖြစ်တဲ့အတွက်နှစ်တစ်ကူးကာလမှာပျော်ပွဲရှင်ပွဲပြုလုပ်ခွင့်ကိုဒီနှစ်မှာခွင့်မပြုထားပါဘူးရန်ကုန်နဲ့မန္တလေးမြို့တို့အပါအဝင်တိုင်းဒေသကြီးနဲ့ပြည်နယ်အတော်များများကနှစ်စဉ်နှစ်တိုင်းခရစ်စမတ်ပွဲတော်ကိုကြီးကြီးကျယ်ကျယ်လူစုလူဝေးနဲ့ကျင်းပလေရှိကြတဲ့မြို့ကြီးတွေပဲဖြစ်ပါတယ်ခရစ်စမတ်ပွဲတော်ကိုခါတိုင်းနှစ်တည်းလိုပြုလုပ်ခွင့်မပြုပေမဲ့လည်းပြည်သူတွေရဲ့စိတ်ကျဉ်ကျဉ်မှုကိုနားလည်တော့အပြည့်ရုပ်မြင်တန်ကြားကတစ်ဆင့်ပြည်သူတွေအတွက်ဖျော်ဖြေရေးအစီအစဉ်တွေကိုလှုပ်ပေးဖို့အစီအစဉ်နေတယ်လို့လည်းသိရပါတယ်ကိုဗစ်ရောဂါဖြစ်ပွားနေချိန်မှာပြည်သူတွေအနေနဲ့ခရစ်စမတ်ကာလကိုအိမ်မာနေရင်ဖြတ်သန်းရတဲ့အခါမပြင်းကြီးမငြီးငွေ့ရအောင်ပြည်သူတွေအတွက်အကျိုးရှိအောင်ရုပ်သက်အစီအစဉ်တွေကိုပြုလုပ်ပေးတာလည်းဖြစ်ပါတယ်ကချင်ပြည်နယ်ဖားကန့်မြို့နယ်လောက်ခင်းကြီးရွာအုပ်စုမလောင်မော်ရွာအနောက်ဘက်တယောမဏိကျောက်မြတ်သူဖော်ရေးကော်မတီလောက်ွက်ဟောင်းမှာရေမစည်းကျောက်ရှာဖွေရမှာတဦးတည်ဆုံးပြီးနှစ်ဦးတည်ရရတယ်လို့လည်းသိရပါတယ်နိုဝင်ဘာလ20ရက်နေ့မွန်လွဲ7နာရီခန့်ကအမြင့်ပေ80ခန့်ကမြေစာဖြူချတဲ့အတွက်ရှီမျောတိုက်ရင်မစည်းကျောက်ရှာဖွေသူတဦးသေဆုံးပြီးနှစ်ဦးဒဏ်ရာရရှိခဲ့ပါတယ်။မြေစာဖြူချမှုကြောင့်မော်စီစာကြီးဝအောင်တာယာနှစ်တွင်နေထိုင်ကြသူတဦးမြေစာဘုတ်အုပ်သေဆုံးပြီးတော့ကျန်နှစ်ဦးကိုတော့အနည်းရှိကြီးဝသားများကအချိန်မီရှာဖွေကယ်ဆယ်နိုင်ခဲ့တယ်လို့လည်းသိရပါတယ်။
တိတ်ဆုံးသူရုပ်အလောင်းနဲ့တရားရရှိသူတွေကိုတော့တင်ကဟလူမှုကူညီရေးအသင်းကလုံခင်းတိုက်နယ်စစ်ရုပ်ကိုပို့ဆောင်ပေးခဲ့တယ်လို့လည်းသိရပါတယ်ကချင်ပြည်နယ်ဖားကဲ့ရတနာနယ်မြေမှာပြီးခဲ့တဲ့ဇူလိုင်လကတည်းကမြေစာပုံပြိုကျမှုဖြစ်ပွားခဲ့ပြီးတော့တိတ်ဆုံးသူ200နီးပါးအထိရှိခဲ့တာကြောင့်လောက်ကတွေကိုရနာထားခဲ့တာလည်းဖြစ်ပါတယ်အဲ့ဒီဖြစ်စဉ်မှာရေမစေးကြောက်ရှာပွေသူတိတ်ဆုံးတရရသူတွေအများအပြားရှိခဲ့တာကြောင့်စုံစမ်းစစ်ဆေးရေးအဖွဲ့ဖွဲ့စည်းခဲ့ပြီးတော့တိတ်ဆုံးတရရသူတွေအတွက်နိုင်ငံတော်ကထောက်ပံ့ငွေတွေပေးရခဲ့ပါသေးတယ်ခင်ဗျာဆလဘီရောနိုင်ငံကသတင်းတပုတ်အနေနဲ့ရွေးကောက်ပွဲမှာမဲမတမာမှုများရှိနေကြတယ်လို့တမရဒေါ်နယ်ထရပ်ရဲ့ဥပဒေရေးရအဖွဲ့ပြောနေတဲ့သတင်းကိုတင်ဆက်ပေးခြင်းပါတယ်ခင်ဗျာတမရဒေါ်နယ်ထရပ်ရဲ့ဥပဒေရေးရအဖွဲ့ကရွေးကောက်ပွဲမှာမဲမတမာတွေရှိရလို့ပြောနေပေမဲ့တရားရုံးတွေကတော့ဘလို့မတမာမှုမှမတွေ့ရဘူးလို့လည်းဆိုပါတယ်ဒေါ်နယ်ထရပ်အနေနဲ့တမရနေရာကိုပြန်ရွေးခံရဖို့ကြိုးစားခဲ့ပေမဲ့ရှုံးနိမ့်တာကိုပြန်ပြီးတော့အနိုင်ရမဲ့နီလန်းမျိုးစုံကိုဥပဒေရေးရအဖွဲ့ကအရှာကျဲနေတာပါဒီလိုလှုံ့ဆော်ချက်အပြူအဝါတွေကရုပ်မြင်သံကြားနဲ့ရေဒီယိုတွေမှာပွဲစုနေပေမဲ့တရားရုံးတွေမှာတော့အကြောင်းမလာပဲမဲမတမာမှုရှိရဲဆိုတဲ့ဆွဆွဲချက်တွေကတရားသူကြီးတွေကတညီတညွတ်တယ်ပယ်ချခဲ့ပါတယ်လူတို့ကသူ့ကိုဒုတိယအကြိမ်တမရတတန်အတွက်မဲပေးမယ်ဆိုပြီးတော့ရွေးကောက်ပွဲရလဒ်တွေကိုပြောင်းလဲနိုင်ဖို့တမရဒေါ်နယ်ထရပ်ကပန်ဆယ်ဗေးနီးယားပြည်နယ်မှာမဲမတမာတာတွေအများကြီးဖြစ်ခဲ့တယ်ဆိုပြီးတော့ဆွဆွဲတာတွေကတရားရုံးတွေကဥပဒေအကြောင်းအရာဆက်လို့မရတော့ပါဘူးစားလိုက်ကပို့တဲ့ကြိုတင်မဲတွေမှာတန်ရာဖြစ်စရာတွေရှိနေတယ်လို့ထရပ်ရဲ့ဥပဒေရေးရာအဖွဲ့ကပြောဆိုရင်းနဲ့ဒီမိုကရက်တွေကပြည်နယ်အုပ်ချုပ်ရေးအဖွဲ့မှာပါဝင်နေပြီးတော့အသာစီးရအောင်လုပ်ခဲ့တယ်လို့ဆွဆွဲပါတယ်ဒါပြင်ဥပဒေအရထပ်ပြီးတော့တရားစွန့်နိုင်အောင်လုပ်မယ်လို့ပြောဆိုလိုက်ပြီးတရားရေးကတရားရေးကျွမ်းကျင်သူတွေကတော့ဒါဟာတိတ်ပြီးအန္တရာယ်ကြီးတဲ့ကိစ္စလို့ပြောဆိုကြတယ်လို့လည်းသိရပါပါတယ်ခင်ဗျာဆက်လက်ပြီးတော့နိုင်ငံတကာသတင်းတပုတ်အနေနဲ့လာမယ့်ဒီဇင်ဘာလအတွင်းအမေရိကန်နိုင်ငံတဝန်းမှာကိုရိုနာဗိုင်းရပ်စ်ကာကွယ်ဆေးအားစတင်အသုံးပြုနိုင်ရန်ဆွေးနွေးသွားမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်ခင်ဗျာပထမဆုံးကိုရိုနာဗိုင်းရပ်စ်ကာကွယ်ဆေးကိုလာမယ့်ဒီဇင်ဘာလ12ရက်လောက်မှာစပေးနိုင်တော့မယ်လို့အမေရိကန်အစားအစာနဲ့ဆေးဝါးဆိုင်ရာအကြီးအကျယ်ရေးဌာန FDA ကပြောပါတယ် FDA အကြံပေးကုမ္ပဏီက Pfizer ဆေးဝါးထုတ်လုပ်ရေးအဖွဲ့နဲ့ဒီဇင်ဘာလ10ရက်နေ့ကျရင်တွေ့ဆုံပြီးတော့ COVID-19 ကာကွယ်ဆေးကိုအရေးပေါ်သုံးနိုင်ဖို့ခွင့်ပြုချက်အတွက်ဆွေးနွေးပါလိမ့်မယ် Pfizer ဆေးဝါး Corporation နဲ့မိတ်ဖက်အဖွဲ့တွေဖြစ်တဲ့ Germany က BioNTech အဖွဲ့အားစမ်းသပ်နေတဲ့ COVID-19 ဆေးရဲ့ထိရောက်မှုက95ရာခိုင်နှုန်းလောက်ထိရောက်တယ်လို့လက်တလောကြေညာထားပါတယ် FDA အတည်ပြုချက်ရတာနဲ့ကာကွယ်ဆေးတွေကို24နာရီတွင်နိုင်ငံတော်ဝန်ဖြန့်ပေးမယ်လို့လည်းတာဝန်ခံတွေကပြောပါတယ်အမေရိကန်ပြည်ထောင်စုကကမ္ဘာပေါ်မှာဗိုင်းရပ်စ်ကူးစက်တာအများဆုံးဖြစ်ပြီးတော့12တန်းခွဲရှိနေပါတယ် FDA ကတမရထရက်ကိုကုသပေးနေတဲ့ခုခံကာကွယ်ဆေးတွေကိုဗိုင်းရပ်စ်ကာကွယ်ဆေးအဖြစ်အသုံးပြုပေးဖို့စနေနေ့ကခွင့်ပြုပေးထားပါတယ်ဒီဆေးကိုတော့အကျော်ဆေးအဖြစ်အသက်အရွယ်နဲ့ခန္ဓာကိုယ်အလေးချိန်လိုက်အပြင်တခြားယောဂအန္တရာယ်ဖြစ်နိုင်တဲ့ယောဂရှိမရှိကိုမူတည်ပြီးတော့ကုသပေးတာလည်းဖြစ်ပါတယ်ဥရောပတိုက်မှာလည်းကိုရိုနာဗိုင်းရပ်စ်ကူးစက်တာတွေမြင့်တက်နေပြီးတော့ပြည်ထောင်နိုင်ငံကလည်းလာမယ့်ဒီဇင်ဘာလကျရင်တနိုင်ငံလုံးကန့်သက်ပြီးတော့ဗိုင်းရပ်စ်ပိုးထိန်းချုပ်ဖို့ပြင်ဆင်နေပါတယ်ရုရှားနိုင်ငံမှာလည်းဗိုင်းရပ်စ်ကူးစက်တာပြန့်ပြီးမြင့်တက်နေလို့ကျန်းမာရေးဌာနတွေမှာဝင်ထုတ်ဝင်ပိုးနဲ့ရင်ဆိုင်နေရတယ်လို့လည်းသိရပါတယ်ခင်ဗျာဆက်လက်ပြီးတော့နိုင်ငံတကာသတင်းတပုတ်အနေနဲ့အမေရိကန်နိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကာကွယ်ဆေးထွက်ပေါ်လာတော့မယ်ဆိုတဲ့သတင်းတွေကြောင့်စီးပွားရေးလုပ်ငန်းရှင်တချို့စိတ်လှုပ်ရှားနေကြတဲ့သတင်းကိုတင်ဆက်ပေးကြပါမယ်ခင်ဗျာကိုရိုနာဗိုင်းရပ်စ်ကာကွယ်ဆေးထွက်ပေါ်လာတော့မယ်ဆိုတဲ့သတင်းတွေကြောင့်အသေးစားလုပ်ငန်းရှင်တွေကလုပ်ငန်းတွေနဲ့အယောင်းဝယ်တွေပြန်အားကောင်းလာတော့မယ်ဆိုပြီးတော့စိတ်လှုပ်ရှားနေကြပါတယ်အမေရိကန်ပြည်ထောင်စုမှာရောကမ္ဘာနိုင်ငံအများစုမှာပါဗိုင်းရပ်စ်ကူးစက်တာတွေမြင့်တက်နေပြီးမြဲ Pfizer နဲ့ Moderna ကုမ္ပဏီတွေကစမ်းသပ်နေတဲ့ကာကွယ်ဆေးတွေဟာထိရောက်မှုအရှိဆုံးဆိုပြီးတက်တည်ပြနေတာကြောင့်လုပ်ငန်းရှင်တွေကကုန်ပစ္စည်းဝယ်ယူသုံးစွဲမှုတွေနဲ့စီးပွားရေးတွေပြန်လုပ်နိုင်တော့မယ့်အခြေအနေကိုမျှော်လင့်နေကြတာပါလုပ်ငန်းရှင်တချို့ကတော့ဝန်ထမ်းလျှော့ချတာတွေကိုရနာထားပြီးတော့တချို့ကလည်းရုံးခန်းဆိုင်နေရာငှားထားတာတွေကိုတက်တန်းထပ်တိုးကြတယ်လို့လည်းဆိုပါတယ်
ဗားရက်စ်ကာကွယ်ဆေးရတာတော့အခက်ခဲတွေရှိနေလိမ့်မယ်လို့လုပ်ငန်းရှင်တွေကယူဆထားပြီးကာကွယ်ဆေးအလုံလောက်ကိုအချိန်တိုအတွင်းရဖို့စောင့်ရအောင်မယ်လို့လည်းပြောကြပါဗျ။တချိန်တည်းမှာပဲဗားရက်စ်ကပ်ပြီးအရှင်ကရောမသွားသေးပဲဆောင်းကာလဝင်လာပြီးကူးစက်တာတွေမြင့်နေလို့သက်ဆိုင်ရာကတာဝန်ခံတွေကကန့်သတ်ချက်တွေကိုထုတ်ပြန်ပြီးတားဆီးနေရတာအများသူကစုဝေးတာတွေကိုပိတ်ထားရတာတွေလုပ်ရတဲ့ထိချုပ်နေရပါဗျ။ဗိုင်းရပること Guinness ကာကွယ်ဆေးရတဲ့အချိန်တိစိုက်ခန်းနဲ့ရုံးနေရာတွေစီးပွားရေးလုပ်ငန်းတွေကိုဆိုင်းထားဖို့တချို့လုပ်ငန်းရှင်တွေကစဉ်းစားကြရင်လည်းကာကွယ်ဆေးရဲ့ထိရောက်မှုရဲ့အာဏိသင်ကိုစောင့်မယ်ဆိုတဲ့သူတွေလည်းရှိနေပါဗျ။ဗိုင်းရပကပေးကြီးကြောင့်တက္ကသိုလ်ကောလိပ်တက်မွေးပညာနဲ့စာသင်ကျောင်းတွေကိုပိတ်ထားရပြီးတော့အထူးသဖြင့်အသေးစားလုပ်ငန်းတွေရဲ့ဝင်ငွေကိုအကြီးကျယ်ထိခိုက်စေခဲ့တယ်လို့စာရင်းတွေကဖော်ပြနေပါဗျ။ကာကွယ်ဆေးချက်ချင်းရဖို့မဖြစ်နိုင်သေးပဲစောင့်နေရတဲ့အခြေအနေမျိုးမှာစီးပွားရေးနဲ့လုပ်ငန်းမျိုးစုံရဲ့ထိခိုက်တာတွေကိုအမြန်ဆုံးပြန်လည်ထူထောင်နိုင်အောင်တာဝန်ခံတွေကနည်းလမ်းမျိုးစုံနဲ့စီစဉ်နေကြရင်လည်းတကယ်ထိရောက်သေးချတဲ့လှုပ်ဆောင်ချက်တွေကအရေးကြီးတယ်လို့ပညာရှင်တွေကပြောဆိုနေကြပါတယ်ခင်ဗျာ။